အဲ့တော့ပုံမှန်အခြေအနေမှာအပြင်ဘက်မှာတရားရောက်ကဒီတံခါးကိုဖွင့်လိုက်တယ်ဆိုရင် ice light ကအဲ့လိုရိုက်လိုက်ရင်လွင့်ထွက်သွားမှာ။နောက်အဲ့တော့ကျွန်တော်ကပုံမှန်အခြေအနေမှာလုံးဝသုံးလို့မရဘူး။အားလုံးမင်္ဂလာပါဆိုင်မောင် personal blog ကနေကြိုဆိုပါရစေ။ကျွန်တော်နာမည်ဆိုင်မောင်မှာလေးမောင်မေဟောင်းတယောက်ဖြစ်ပါတယ်။ဒီကနေ့ video မှာလေးရင်ပေါ်က slide ကြီးနော် slide ကြီးကြားတဲ့လေးရင်တကားရာနေကြားတဲ့ slide ကြီးတွေအကြောင်းပြောပြပေးပါမယ်။ထုံးစံအတိုင်းဒီအကြောင်းအရာလေးမျိုးပြောပြခင်မှာကျွန်တော်ရဲ့ Facebook page ကို like လုပ်ထားပြီးကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ပေးထားပြီးတောင်းဆိုပါရစေခင်ဗျာ။အဲ့တော့ဒီအကြောင်းအရာလေးမျိုးပြောပြခင်မှာလေးရင် slide ဆိုတာဘာလဲဆိုတဲ့ video လေးကိုခဏလေးကြည့်ကြပါမယ်ခင်ဗျာ။ဒီလေဘူပေါင်းကြီးရာလင်းရဲ့ slide ကြီးဖြစ်ပါတယ်ဒီ slide ဒီဘယ်ကထွက်လဲဆိုတော့ကျွန်တော်လင်းတကားတွေကနေထွက်ပါတယ်ဘာကြောင့်ဒီ slide တွေကိုတက်ဆင်ထားရလဲဆိုရင်ကျွန်တော်ကလေးစိတ်တင်มาဆိုရင်လင်းဘော်ခိတဲ့တက်တဲ့ခါမှာကျွန်တော်ကျုပ်ကြီးရေကတ်တယ်ပေါ့နော် jabric ကြီးရေကတ်တယ်အဲ့တော့ဒီမှန်တရားကြီးတွေကနေပြီးတော့ကျွန်တော်ကဗာလဲခိတဲ့တွေကတက်ကြရတယ်ဒါမှမဟုတ်ရင်ကျွန်တော်ပြည်တွင်းมาဆိုရင်လေကားလေးထောင်ပြီးတော့တင်ပေးတာမျိုးဒါမျိုးလေးကျွန်တော်လေကားပေါ်နေတက်ကြရတယ်ပေါ့နော်ဘာလို့ဆိုတော့လင်းကြီးကအမြင်ကြီးတွေကျွန်တော်ကလူတရက်စာမြင့်တဲ့လေးရင်လေးရှိရယ်နော်ဆယ်ဘီနော်ပီနဆေဂျောဒါမျိုးရင်မြင့်တာဖြစ်တဲ့အတွက်ကျွန်တော်ကဒီကားကြီးထောင်ပေးရယ် Jabric တင်းနဲ့ထားပေးရယ်ပေါ့နော်ဒါပေမဲ့အဲ့ဒီလေးရင်ကကျွန်တော်က emergency ဖြစ်ခဲ့တယ်အရေးပေါ်ပြက်ကျခဲ့တယ်တော်ရဲပါပဲဖြစ်ဖြစ်ရေပုံမှာပဲဖြစ်ဖြစ်အရေးပေါ်ပြက်ကျခဲ့တယ်ဆိုရင်ကျွန်တော်ကဘယ်သူမှကျွန်တော်တို့လေကားလာမထောင်ပေးဘူးလေအဲ့တော့ကျွန်တော်ကဒီ slide ကြီးတွေကနေပြီးတော့ကျွန်တော်က show ပြီးတော့စဉ်းကြရတာဖြစ်ပါတယ်အဲ့တော့ဒီ slide ကြီးတွေကအရေးပေါ်အခြေအနေအတွက်ကျွန်တော်ကတင်ထားပြရဖြစ်ပါတယ်။ရေးပေါ်အခြေအနေအတွက်ထည့်ထားပြရဖြစ်ပါတယ်။အဲ့တော့ဒီ slide ကြီးတွေကိုအရေးပေါ်အခြေအနေမှာပဲကျွန်တော်တို့အသုံးပြုလို့ရပါဖြစ်ပါတယ်။ပုံမှန်အခြေအနေမှာလုံးဝအသုံးပြုလို့မရပါဘူး။ဒီ slide ကြီးတွေဖွင့်တော့မယ့်အခါမှာဆိုရင်လည်း emergency ဖြစ်လို့ဖွင့်တော့မယ့်အခါမှာဆိုရင်ကျွန်တော်တို့အပြင်ဘက်ကိုစစ်ဆေးရတာမျိုးဥပမာဆိုခြုံထက်တဲ့အရာတွေရှိတာမျိုးဆိုရင်ကျွန်တော်က slide ဖွင့်လိုက်တယ်ဆိုရင်ပေါက်သွားတယ်ဆိုကျွန်တော်ကဆင်းလို့မရတော့အဲ့ဒါမျိုးပေါ့ချွန်တက်တဲ့အရာတွေထိရှာနိုင်တဲ့အရာတွေပြီးရင် water line တွေရေထဲပြတ်ကျခဲ့ဆိုရေ line တွေပေါ့နော်ဒါမျိုးတွေကြည့်ရတာမျိုးကျွန်တော်တို့အကုန်လုံးစစ်ဆေးပြီးမှဒီ slide တွေကိုအသုံးပြုလို့ရတာပါဒီ slide တွေကအရန်ဈေးကြီးသလိုအရန်လည်းအန်ဒီရကြီးပါတယ်ဘာကြောင့်လဲဆိုဒီ slide တွေကကျွန်တော်ကဒီ slide ကြီးတစ်ခုလုံးလေးဖြည့်သွင်းနိုင်ဖို့က5စက္ကန့်ပဲအချိန်ရတယ်5စက္ကန့်ပဲအချိန်ရှိရပေါ့နော်5စက္ကန့်ပြီးမှအကုန်လုံးကလေးဖြည့်သွင်းပြီးသားအဲ့တော့ဘာကြောင့်လဲဆိုကျွန်တော် emergency မှာအချိန်ကအများကြီးမရဘူးလေ5စက္ကန့်တော့တော်တော်များနေအဲ့ဒီမှာကျွန်တော်လေးအကုန်လုံးပြည့်အောင်လို့ဒီ5စက္ကန့်အတွင်းမှာကျွန်တော်ကဒီလေးကိုဖြည့်သွင်းပေးရတယ်ဒီ5စက္ကန့်အတွင်းမှာလေးကိုအကုန်လုံးပြည့်သွားဆိုတော့လှုပ်ထားတယ်အဲ့တော့ပုံမှန်အခြေအနေမှာအပြင်ဘက်မှာတရားရောက်ကဒီတံခါးကိုဖွင့်လိုက်တယ်ဆိုတော့ ice light ကအဲ့လိုရိုက်လိုက်ရင်လွင့်ထွက်သွားမှာနော်အဲ့တော့ကျွန်တော်ကပုံမှန်အခြေအနေမှာလုံးဝသုံးလို့မရဘူးအရန်အန်ဒီရများတယ်အဲ့ကြောင့်ကျွန်တော်ကဒီအရေးပေါ်ထွက်ပေါက်ဒီမှာထိုင်တဲ့ခီးတွေကိုကျွန်တော်ကလေးမောင်မေရီက instruction တွေပေးရတယ်ဒီတံခါးတွေကိုဘယ်အချိန်မှာဖွင့်ရမယ်ဘယ်အချိန်မှာဘယ်လိုလေးအသုံးပြုရမယ်ဆိုတဲ့အကြောင်းအရာတွေကိုDD instruction တွေပေးရတယ်ပေါ့နော်ဒါတွေကိုကျွန်တော်ကခီးတဲ့အနေနဲ့ light လုပ်ဖို့ရလိုအပ်ပါတယ် light နာဖို့ရလိုအပ်ပါတယ်ခင်ဗျာအဲ့တော့ဒီ slide ကြီးတွေကကျွန်တော်ကထွက်ချင်တိုင်းထွက်တာမဟုတ်ဘူးပေါ့နော် emergency ဖြစ်တာနဲ့ထွက်တာမဟုတ်ဒီဒါတကားရဲ့ procedure တွေပုံမှာမှုတည်ရဲ့တကားကိုဘယ်လိုဖွင့်မှဘယ်လိုအနေထားရှိမှဒီ slide ကပွင့်တာလေပုံမှန်အခြေအနေမှာဆိုရင်တကားကိုဘယ်လိုအနေထားထားရလဲဒေါ် operation တွေလို့ခေါ်တယ်ပေါ့နော်ဒီ process တွေကိုလေးမောင်မေကြီးကကြက်ရတယ်စာရေးကြက်ရတယ် light နာရတယ်မှတ်ရတယ်ပြီးရင်นี่ไรสามีขึ้นอ่ะเลยป่ะเนาะแล้วแต่ตัวก็เลี้ยงทุกคนเนี่ยทุกคนเลยดอออปเปอเรชั่นเนี่ยไม่ดูป่าวดีเลี้ยงมาตะกาดีโลพ่นหายโหเลี้ยงมาตะกาโหโลพ่นหายบาดไม่ดูป่าวครับเนี่ยอ่อลิงมอมเมียสาอย่างเจ็ดอ่ะบาดเลี้ยงอ묘ๆไล่ได้ตัวสู้ปูไปออสู้บาดครับเนี่ยอ่อเราลิงมอมเมลงแม่ตัวนี้เนี่ยสาเจ็ดหน่อยอ๋อจุดินเปลี่ยนท่าบาดครับเนี่ยอ่อดีวิดีโอนี้ก็นี่ไปออลิงมอมเมลงแม่ตัวนี้อันนี้เนี่ยยอเลี้ยงเนี่ยคีตัวนี้เนี่ยตัวนี้อันนี้เนี่ยยอสรดีวิดีโอนี้ก็นี่ไปออเอเวชั่นบหุตุตะฤอายไปยะตัวเลยมั้ยแล้วเราก็ยอมจีบาดဗီဒီယိုလေးကတင့်တော့အကျိုးကျေးဇူးရှိမယ်ဆိုရင်တော့ like and share လုပ်ပေးဖို့ရအောင်ဆိုပါရစေ။ Now video တွေမှာဆက်ပြီးတွေ့ပါမယ်။ Bye bye.